င်္ဂလာပါ Shwe lawunn ကနေပြန်ပြီးထုတ်ဆိုလိုက်ပါတယ် Shwe lawunn ရဲ့ဒါတော့ဒီတစ်ခါကတော့ Shwe lawunn ချက်အမြောင်းပါဗောနော်ချက်အမြောင်း Hikvision နေရှိတဲ့ကျွန်တော်ဒီ showroom လေးကိုကျွန်တော်လာခဲ့ပါမယ်အဲဒီတစ်ခါကျွန်တော်ပြခြင်းတဲ့ဟာလေးတစ်ခုက Hikvision ကနေပြီးတော့အသစ်ထွက်လာတဲ့ဒါဘို smart jewel light camera လေးအကြောင်းကိုကျွန်တော်ပြောခြင်းပါတယ်ဒီဒါဘို smart jewel light ကဘာတွေများဟိုထူးခြားခြားတွေဖြစ်နေလဲပေါ့နော်ကျွန်တော် poster လေးအောင်ကျွန်တော်ကတ်ထားသေးတယ် Hikvision ရဲ့ဒါဘို smart jewel light camera လေးပေါ့နော်ဒီ jewel light camera လေးကတော့သူ့ရဲ့ပုံမှန်အားဖြင့်ဆိုရင်တော့မီတာ20ရနေမီတာ40အထိအတူရဲ့ IR distance ကကျွန်တော်အလုပ်လုပ်တယ်ပေါ့နော်ညအမောင်းထဲမှာ IR distance အလုပ်တယ် white light ဒီကျွန်တော်အဖြူရောင်အလင်းရောင်လေးကတော့မီတာ20အထိအလုပ်တယ်ပေါ့နော်သူ့ရဲ့ three supplement ရောအကျွန်တော်တို့ light mode ကတော့ဒီ IR mode ကဲ white light mode ကဲ smart light mode ကဲဆိုပြီးတော့သုံးမျိုးပါတယ်ပြီးတော့ကျွန်တော်တို့က mirror mic ပါလာတယ်ပေါ့နော်ဒီကင်မရာမှာအတန်ပါလာတယ်ပေါ့သူကတော့ audio over 90လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့90ကျိုးနဲ့သုံးမယ်ဆိုရင် IR buyer ချစ်ချစ်လင်းလင်းနဲ့ long distance မှာဆွဲလို့ရတဲ့အနေအထားတစ်ခုရှိတယ်ပေါ့နော်ကျွန်တော်ကအများဆုံးတော့နိုင်ငံမှာတော့ cassette နဲ့သုံးနေကြတာဆိုပေမဲ့90နဲ့သုံးမယ်ဆိုရင်တော့ဒါတော်တော်ကြီးကိုပို့ပြီးတော့ Hikvision အပြင် other midi camera မဆို90 cable နဲ့ကတော့ပို့ပြီးတော့လုံးဝ fine နဲ့တခြားစီပဲ cassette နဲ့ကျွန်တော်တို့သုံးကြည့်ရတယ်90နဲ့သုံးကြည့်ရတယ်ဆိုရင်တော့အေးတွေးချင်းတော့နည်းလေးกว่าတယ်ရုပ်ထွက်ကပို့ပြီးဆူရွှဲတာကတော့90ပို့ပြီးဆူရွှဲပါတယ်ဘယ်လိုဆိုရင်ကျွန်တော်ရှိနေမှာ90စမ်း90ဂျူလေးရှိပါတယ်စမ်း90ဂျူလေးပါချောင်းချာလေးဆက်ပြီးတော့ဝင်လိုက်ပါဦးမယ်စမ်း90 point ပါမီတာ100 point ပါဈေးလည်းအရင်ထွက်တာပါတယ်ဒါတော့တစ်ပိုင်းမှာအဲကျွန်တော်ဆက်ပြီးတော့ပြပြမယ်အပိုင်းလေးကိုကျွန်တော်ပြပြပေးပါမယ်ပေါ့နော်တော့ကျွန်တော်ဒီနားမှာ Hikvision ဒီ smart jewel light camera ရဲ့ဒီ poster နဲ့ဒီ supplement လေးကြီးလေကျွန်တော်ချက်ကြည့်လိုက်ပါဆိုတော့သူက smart jewel light camera မှာ key information ပြီးစီမနာသူကဒီ smart jewel light camera မှာလည်းသူအလုပ်လုပ်ပုံလေးတွေကတော်တော်လေးကောင်းလာတာကိုလည်းကျွန်တော်တွေ့ရအော်တခုဟိုခွင့်လွန်ပေးပါကျွန်တော်အမြဲတမ်းကျွန်တော်လုပ်တယ်ဆိုရင်တယောက်တည်းပဲကင်မရာကိုင်းတယောက်တည်းပဲဗီဒီယိုရိုက်တယောက်တည်းပဲ knowledge sharing လုပ်ရတာဖြစ်တဲ့ကြောင့်လှုပ်ရှားရှားနဲ့ဟိုမကြည့်မလွင်ဟိုဆွတ်ဆွတ်တွေဖြစ်နေရဆိုရင်တော့ကျွန်တော်ခွင့်လွန်ပေးပါအာတော့သိစေချင်လို့ပဲကျွန်တော်ရိုက်ပြပေးကြပါခင်ဗျာအဲ့ဒီကိုခွင့်လွန်ပေးပါခင်ဗျာโอเคပါတော့ကျွန်တော်ကဒီဟာတော့ free ဆိုတော့ဟိုအများကြီးမရှိဘူးဒါပေမဲ့အာကျွန်တော်တို့တာဘူး HD မှာတော့နောက်ထပ် future အသစ်တစ်ခုကျွန်တော်တို့ဝင်လာတာကျွန်တော်တို့တွေ့ရတယ်အာဒါလေးကြီးကတော့ကျွန်တော်တို့ဒါဟိုကောင်းနေပေါ့နော်ကျွန်တော်တို့ဒါ Hikvision နဲ့မှာပုံမှန်ကျွန်တော်တို့ဟိုးအရင်တော့ကင်မရာလေးလိုမျိုး black and white imaging ကနေပြီးတော့ IR ကနေပြီးတော့ကျွန်တော်တို့ white light imaging တွေပါလာပြီ colorful imaging ကိုပဲကျွန်တော်တို့ colorful ဆိုပြီးတော့နာမည်သူဇလန်းကြီးသူကခံနေတော့ပဲ ਨੇ သူက jewel လို့ခေါ်တယ်2မျိုး3ပေါ့နော် smart ကိုပါသူက2မျိုး3အနေနဲ့သူကပါလာခဲ့တယ်အဓိကတော့သူကပြောချင်တာကပုံမှန်ကျွန်တော်တို့က white light ဖွင့်ထားမယ်ဆိုရင်တော့ color ဝင်လာမယ် IR ကိုဒီတိုင်း on ထားမယ်ဆိုရင်တော့color ဝင်မယ်နဲ့အဖြူမင်းနဲ့ရမယ်သူ2မျိုးသူက3မျိုးရလာမယ်နောက်ထပ်ကျွန်တော်တို့ပို့ပြီးထူးခြားတဲ့ smart ပေါ့နော်သူရဲ့ smart ဒီပုံစံက smart light ကတော့အဲ့တော့ဘာလဲဆိုရင်သူရဲ့ဒီမှာ no event IR on နောက်ပြီးတော့ white light က event dash white light on လို့သူကပြောထားတဲ့အတွက်ကြောင့်ကျွန်တော်တို့မိတ်ဆွေအမြဲတမ်းသူ့ရဲ့ဟိုဒါ technical engineer တွေရောကျွန်တော်တို့ဒီ dealer ညီကိုရော installer ညီကိုရောမှားနိုင်တဲ့အချက်ချက်ရှိရယ်သူ့ရဲ့ technical ကျွန်တော်ကွယ်နောင် test လုပ်တဲ့အချိန်မှာကျွန်တော်ကွယ်နောင်တစ်ခေါက်မှားသွားတယ်ပေါ့နော်မှားပြီးမှကျွန်တော် tester မှန်သွားတယ်ပေါ့နော်ဒါလေးကိုလည်းကျွန်တော်အရေးကြီးတဲ့အချက်နဲ့ကျွန်တော်ပြောချင်ပါတယ်ကျွန်တော်လက်စာမဖတ်လိုက်ဖက်နဲ့ကျွန်တော်တော်ဆန်းလိုက်တာပြီးမှကျွန်တော်ကဆက်ပြန်ဖတ်ပြီးမှပြန်ဆန်းမှပြန်အဆင်ပြေသွားတယ်ပေါ့နော်အဓိကတော့သူက IR light နဲ့ white light နဲ့ကိုသူကပေါင်းမယ်လို့ကျွန်တော်ကပြောလိုက်တာကျွန်တော်ကကျွန်တော်လိုအပ်ချက်ကနည်းနည်းကျွန်တော်က IR light မဟုတ်ဘဲနဲ့ white light မှာတော့ထားပြီးမှကျွန်တော်ကဒါကိုသွားကစားတဲ့အတွက်ကျွန်တော်ကလည်းလိုအပ်ချက်တစ်ခုဖြစ်သွားခဲ့တယ်ဆိုတော့ဒါလေးကိုပြီးရင်ကျွန်တော်ဆက်ပြီးရှင်းပြပေးမယ်ပေါ့နော်ပြီးတော့ဒီမှာသူက audio over 90ဖြစ်တဲ့အတွက်ကြောင့်10မီတာပတ်လည်မှာရှိတဲ့ဒီကင်မရာကအတန်ဒီအားလုံးကိုကြည်လင်စွာသူကကြားရမယ် cashier မှာထားရမယ်ဆိုရင်လည်းအတန်ကိုစမှုဖြစ်အောင်သူကကြားရမယ်နောက်ချက်ကကျွန်တော်တို့ဆော့ဘရက်အတန်လေးဘောက်စီမှာဟို twin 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 ရခိုင်အော်နေတဲ့အတန်လေးကြားရမယ်အဲ့လိုကြားတဲ့အတန်လေးဆိုရင်လည်းသူကတော်တော်ကြီးကိုဟို noise တွေ short ချပေးတဲ့ဟာတွေ့ရမယ်ပြီးတော့ conventional solution နဲ့ audio over 90 solution ကအဓိကသူကပြထားတာကတော့အရင်တော့ကော conventional မှာဆိုရင်တဲ့သူကအာဒီကင်မရာနဲ့ပြီးွားမှာအဲဒီကျွန်တော်တို့အနေနဲ့ဒီ bitrate mic ကိုပေါင်းထည့်ပြီးမှအ
ာသူကဒါကိုရခဲ့တာပေါ့နော်ဗီဒီယိုနဲ့အော်ဒီယိုဆိုပြီးတော့နှစ် line သူကခွဲထပ်သွားခဲ့တယ်ပေါ့နော်အခုကတော့ audio over coaxial solution မှာကြတော့ဗီဒီယိုအော်ဒီယိုနှစ်မျိုးလုံးကိုတစ်ခါတည်းပေါင်းလို့ရသွားတဲ့အပြင်ဟိုမှာ coaxial အနေနဲ့ဟိုပါကျွန်တော်တို့ဒီအနေနဲ့အာဘယ်လိုသွားမလဲဆိုရင် smart dual light color အဝင်မှာ bearing mic ကိုရောဟို color မဝင်ခြင်းပဲနဲ့ရော color ဝင်ပြီးတော့ရောအဲသူကတစ်ခါတည်း bearing mic အနေနဲ့သူကပါလာခဲ့ပြီဆိုပြီးတော့ပြောထားပါအာ3 supplement lighting mode ကတော့ဒီမှာပြထားတာလေးကြတော့သူကပုံမှန် IR mode မှာဆိုရင်တော့အဖြူမင်းနဲ့သူကရှိမယ်တဲ့ဟိုဒါကိုဒါရွေးချယ်လို့ရမယ်ပေါ့နော် twilight mode မှာဆိုတော့ color ဝင်မယ်တဲ့ကျွန်တော်သူကနောက်တစ်ချက်ကဒီမှာအရောင်လေးကိုကသူကအပေါ်မှာအဖြူမဲဒီမှာကားလို့ပြောတော့ smart light mode က IR plus white light လို့ဆိုရေးထားတယ်အဲ့ဒါလေးကိုတစ်ချက်ပဲအဓိကအသက်ပေါ့နော်အဲ့ဒါကိုလုံပုံလုံနီးတစ်ချက်ကလည်းသူတို့ original နိုင်ငံသားမှာပြထားတဲ့ video နဲ့ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့စက်ကဲကွာဟားချက်ကိုတစ်ခုကိုလည်းကျွန်တော်ထပ်ပြီးတော့ရှင်းပြပေးသွားပါမယ်အဲ့ဒါလေးဆိုတော့ပို့ပြီးတော့ရှင်းသွားမှာပေါ့နော်အဲ့လိုမျိုးပါပထမဦးဆုံးကျွန်တော်တို့သုံးမယ်အဲကင်မရာအနေထားလေးကိုကျွန်တော်တို့ပြပေးမယ်ကျွန်တော်တို့ဒီမှာဟို anavoxin တော့မဟုတ်တော့ဘူးပေါ့နော် anavoxin တဘောမျိုးပဲကျွန်တော်လုံးလိုက်ပါတော့မယ်အဲဒီမှာ dual light audio fix camera လေးကိုကျွန်တော်ပြပေးမယ်ပေါ့နော် dual light audio fix camera ဟာ 16D 0D LPFS ဖြစ်တဲ့အတွက်ကြောင့်အာ 2.8 mm ဆိုတော့ wide area လည်းပိုအခြေကြီးလည်းရတယ် bearing mic လည်းပါလာခဲ့တယ်HD လည်းဖြတ်သွားပြီ Cctv technology လည်းသူကလည်းဖြတ်သွားခဲ့ပြီဒါတော့ကျွန်တော်ညီကိုညီထွေးထူးအများကြီးပြောစရာအော်မလို့တော့ဘူးပေါ့နော်မလို့တော့တဲ့ဟာကြီးဖြစ်သွားပြီမဟုတ်အဓိကဒီနေ့မှာတော့ jewel light ပေါ့နော် jewel light ဖြစ်သွားပြီဆိုတော့လေးရတာဒါတော့ဒါလေးကတော့အသက်ပါပဲဒါတော့ထွေထူးကျွန်တော်အများကြီးပြောကြမလို့တော့ဘူးဟိုကိုယ့်ဆက်ကိုညီကိုကြီးဆရာကြီးလည်းအများကြီးရှိတယ်ဆိုတော့မပြောတော့ဘူးပေါ့နော်ဒါတော့ bullet camera လေးရဲ့ဘူးကုန်လေးပါအဲ bullet camera လေးရလဲ 16D 0D LPFS ပေါ့နော်ခုနက 76D 0D LPFS ပေါ့နော်အဲ့လိုလေးပါဒါတော့ကင်မရာလေးကတော့ထုံးစံနိုင်မယ်ဒီမှာ lightning မှာပါလာမယ်မီးလေးပါလာမယ် LED မီးပါလာမယ်ဘေးမှာမီးလို့နှလုံးပါလာမယ် white light ပါလာမယ်ပေါ့နော်ဂျန်တဲ့ဟာတော့ဘာမှထွေထူးမရှိပါ core frame ပါဒါပေမဲ့တခုအားသာတော့တော်တော်လေးကြည်လာတယ်ဗျတော်တော်လေးတော့ကြည်လာတယ်အဲကျွန်တော်အဲ့ဒါလေးတစ်ချက်တော့ကျွန်တော်သဘောကျတယ်ပေါ့တော်တော်လေးတော့ကြည်လာတယ်အရင်ထက်ဆိုင်တော့ရုပ်ထပ်ပိုင်းတော်တော်ကြည်လာတယ်ဒါကျွန်တော်တို့မြန်မြန်လေးပြီးွားအောင်မြန်မြန်လေး drawing ပြထားရတယ်မိတ်ဆွေတို့မြန်မြန်လေးကြည့်လို့ရအောင်ပေါ့နော်အဲဒီမှာလည်းသူဟိုလေးဖြစ်ထားရပေါ့နော်ဟိုကြည်လင်မှုအပိုင်းတော့တော်တော်လေးရောကြည်လာတာကိုကျွန်တော်တို့တွေ့တယ်ပေါ့နော်အာ HIK လဲဟိုအရင်နောက်ဆိုရင်ဟိုမှောင်နေမမဲမှာဆိုရင်ကြည်ရောကြည်ရဲသူက normally တဲ့မှာသွားရဆိုအခုဆိုသူကအပြင်အောက်တို့ပါသူကဖောက်ပြီးတော့သူကတော်တော်ကြီးကိုသူကြည်လာတာတွေပါတွေ့ရတယ်ဒါကျွန်တော်မီးတွေတအားထွန်းထားတာပေါ့နော်မီးတွေမထွန်းထားဘဲနဲ့ကျွန်တော်ပြင်ရင်ကျွန်တော်ပြပေးမယ်အဲ့ဒီခါကျရင်ဒီတကားလဲကျွန်တော်တော့ပြလိုက်အောင်မယ်အဲ့ခါကျမှကျွန်တော်တို့ပို့ပြီးတော့ကြည့်ရတာလဲပို့ပြီးတော့အဆင်ပြေလာလိမ့်မယ်ပေါ့နော်အဲ့ဒါတော့ဒီဘိုင်းမှာအဲကျွန်တော်တို့ဒီအပိုင်းမှာကြတော့ကျွန်တော်ရေဒါ HIK ကင်မရာတွေထဲမှာပဲကျွန်တော်ရောထည့်ထားလိုက်မယ်ပေါ့နော်လက်တစ်ဖက်ထဲနဲ့ပြရတာဖြစ်လို့ကျွန်တော်လည်းခွင့်လို့ပေးကြပါကျွန်တော်မိတ်ဆွေတို့အဲ့လိုမျိုးပေါ့အဲအဲ့လိုမျိုးပါအဲဟုတ်ကဲ့ပါအဲကျွန်တော်လည်းလင်းကြီးအောင်ထားလိုက်မယ်နော်ကျွန်တော်မှလည်းကင်မရာမင်းမရှိတော့လေကိုပဲမင်းသားကိုပဲဇာလိုက်ကိုပဲပြုတ်ဆောင်ကိုပဲဟို trainer ကိုပဲ share ဟာအဲ့လိုဖြစ်နေပေါ့ပါ။အော်ဟုတ်ကဲ့။အော်ကျွန်တော်ဒီနေရာလေးမှာကျွန်တော်ဒါလေးကိုအကျယ်လေးချက်ပေးထားမယ်။ကျယ်လေးချက်ပေးထားမယ်။အာသူ့ရဲ့ကြည်လင်မှုကတော့တော်တော်လေးတော့ကြည်လင်နေ။တော်လေးတော့ကြည်လင်နေ။တော်လေးလည်းဒါအဆင်ပြေလာတယ်ပေါ့နော်။အော်ဆိုတော့အာကျွန်တော်မီးတွေလည်းကျွန်တော်တစ်ချက်တော့ပြီးတော့မှိတ်ကြည့်လိုက်မယ်ပေါ့နော်။အော်မီးတွေမမှိတ်ခင်ပါလေ။အာကျွန်တော်တို့ရဲ့ဒီကင်မရာလေးအားလုံးကမိတ်ဆွေတို့ကျွန်တော် drive ပြထားပွားပြီ။ဒါပေမဲ့တော်တော်သိကြမှာဘာကြီးလဲတဲ့ smart jewel တို့ဘာညာတို့ကဘာကြီးလဲပေါ့နော်။ကျွန်တော်တို့ဟာလက်နေပြမယ်ဘာညာအမစမကြီးရထူရမှာမဟုတ်ဘူးအာကျွန်တော်တို့ကအဓိကဟိုကျွန်တော်တို့သုံးလို့ရမယ့်အထိုင်ဆက်ကိုလည်းကျွန်တော်တို့ထပ်ပြီးတော့ပြပေးပါမယ်ဒီဟာနဲ့သုံးလို့ရမယ့်အဓိကအထိုင်ဆက်ကဲ more number ကကျွန်တော်တို့ဆော့ဆော့ပြီးရောတယ်အာ H2HIM ပေါ့နော် MCIDS 7204 H2HIM series ပေါ့နော်အဓိကတော့ M series ပေါ့ crown 200 M series ကိုသုံးပါ crown 200 M series ဆိုရင်တော့သူက recommend ပေးထားတဲ့DVR ဖြစ်တယ်ပေါ့နော် recommend ပေးထားတဲ့ DVR ဖြစ်တယ်ဆိုတဲ့အတွက်ကြောင့်ဒီ M series ကိုကျွန်တော်တို့ကသုံးမှာပဲပို့ပြီးတော့ဟိုအဆင်ပြေတယ်ပေါ့နော်ကျွန်တော်ပထမဒီ Rodan K series နဲ့ကျွန်တော်စမ်းကြည့်လိုက်တယ်ကျွန်တော်မဲမကျွမ်းကျင်သေးရလားကျွန်တော်မဲမရလားတော့မသိဘူးဒီ recommendation ဟိုမလုပ်ခင်မှာ K series လေးနဲ့ကျွန်တော်သိအဆင်မပြေဘူးပေါ့နော်အဲကျွန်တော် M series သူ recommend ပေးရဲ့ M series လေးကျွန်တော်စမ်းကြည့်တဲ့အခါကျတော့တစားစားကျွန်တော်ပို့ပြီးတော့နားလည်ခဲ့တဲ့အပြင် M series ရဲ့မြင့်မာတဲ့ဒီအထက်ကလွတ်ဆောင်ချက်တွေကိုပါကျွန်တော်ပို့ပြီးတော့တည်ခွင့်ရခဲ့တာပေါ့နော်အာမိတ်ဆွေတို့ပြောချင်တာကတော့ M series ကလည်းသူ့ရဲ့ GUI ပုံစံနဲ့သူ့ရဲ့အထက်မှာရှိတဲ့ဒီဟွာကလည်းအာပို့ပြီးမိုက်လာတယ်ပို့ပြီးတော့ကောင်းလာတယ်ပေါ့နော်ဆိုတော့ဒီစီက IDS ကI series လေးကိုကျွန်တော်တစ်ချက်ပြန်ပြီးတော့ပြပေးမယ်ကျွန်တော်ရဲ့ password ကိုကျွန်တော်ဖြည့်ရမယ်နော် 1 2 3 4 5 ESD ပေါ့နော်ဆိုတော့ဟို
ဒါတော့မလို့ကျွန်တော်ထားမယ်ဆိုတော့ဒီနေရာမှာအဲသူရဲ့ M series မှာကအကျွန်တော်ဒီနေရာမှာဘာပါလာမလဲဆိုရင် target detection လေးတွေကျွန်တော်ရှိထားမယ်ပေါ့နော်ကျွန်တော်က camera number 1ပေါ့နော် camera number 1ဖြစ်တော့ကျွန်တော် target detection လေးမှာကျွန်တော်တို့ကဘာလေးပါဆို human တို့ face detection တို့ vehicle တို့အဲသူကပါလာခဲ့တယ်ကျွန်တော်လေးကျွန်တော် tick လေးပေးလိုက်မယ်ဘာဖြစ်ဟုတ်မဟုတ်ရှောက်ပေးထားရတယ်ပေါ့နော်ရှောက်ပေးထားရမယ် tick လေးတွေအဲ့ဒါရေရှောက်နေကြပါနော်အော်ဒါကလေ camera number 1ဆိုလဲဟောမဟုတ်ဒါ camera ရှာတာပေါ့1ပေါ့နော်အဲ့တော့ဒါရေတော့ face to မပြတော့ပါဘူးကိုယ့်ထက်ဆရာကြီးလည်းတိမလို့ထင်ပါတယ်ဆိုတော့အဓိကအသက်ဖြစ်တဲ့သူ့ရဲ့အဓိကဒီ camera ရဲ့ interior တွေကို interior GUI နဲ့ကိုကျွန်တော်တို့ဝင်လိုက်မယ်ပေါ့နော် interior GUI နဲ့ကိုဝင်လိုက်မယ်ဆိုရင်အရင်တော့ဟာဒီကနေနိုင်ငံဘက်ကဝင်လာတဲ့ပစ္စည်းတွေကကွဲလွဲနေရေပေါ့နော် PDS system နဲ့ကိုဝင်ပြီးတော့မှသူကင်မရာရဲ့ highlight နဲ့ IR နဲ့ကိုဖြုတ်ထုတ်ပြီးတော့ဒါကိုတောင်းရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကပထမအချက်ကဒီကင်မရာရဲ့ interior setting တွေကိုကျွန်တော်ဝင်ချအောင်မယ်ဒါကြောင့်ကျွန်တော်တို့က PDZ ထဲကိုကျွန်တော်တို့ဝင်လိုက်မယ်ပေါ့နော် PDZ ထဲကိုဝင်လိုက်ပြီးပြီဆိုမှကျွန်တော်တို့က menu ကိုကျွန်တော်တို့တွားလိုက်မယ် menu ကိုတွားလိုက်ပြီးပြီဆိုမှ video ရှိတယ်အဲ့ video ကနေပြီးတော့ကျွန်တော်တို့က light setting ကိုကျွန်တော်တို့ကပြန်သွားမယ် light setting ထဲမှာမှကျွန်တော်တို့က IR mode တဲ့ဒီမှာကျွန်တော်တို့မြင်နေရတယ်ပေါ့နော် IR mode နဲ့ဒီမှာ IR mode နော်IR mode ကဝိုင်လိုက်မုတ်ကတော့နှစ်မျိုးရှိတယ်ဝိုင်လိုက်ကတော့ auto ပဲကျွန်တော်ဘာမှထားစရာမလိုဘူးအဲကျွန်တော်တို့ဒီမှာ save ထားလိုက်မယ် save ထားလိုက်ပြီးတော့ကျွန်တော်တို့ဟိုခင်ပြီးကြည့်တယ်မယ်နော်ဒါတော့ကျွန်တော်မီးတွေအရင်လင်းနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာတော့အလုတ်ကကောင်းကောင်းလုပ်မှာမဟုတ်ဘူးကျွန်တော်အမောင်ချပြလိုက်မယ်အဲဒါဆိုတော့လေကျွန်တော်အဆင်ပြေသွားပါလိမ့်မယ်ခင်ဗျဟုတ်ကဲ့ပါလေဒါဆိုကျွန်တော်အမောင်ချလိုက်ပြီဆိုတော့အာကျွန်တော်ရဲ့ကင်မရာတစ်ခုလေးပဲဒါကျွန်တော်တီးတန့်လေးကျွန်တော်မြင်ရတယ်ပေါ့နော်တီးတန့်လေးမြင်လာပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီဘက်မှာမီးလင်းရောင်လေးတွေကလည်းနည်းနည်းပေါ့နော်ဟိုကျွန်တော်အကိုအာစည်ရင်လုပ်နေတာဖြစ်တဲ့ကြောင့်မီးလင်းရောင်လေးတွေကလည်းနည်းနည်းလေးရှိနေသေးတယ်ပေါ့နော်ရှိနေသေးတော့အဲဒီတော့အဲ့လိုမျိုးဝိုင်လိုက်ကိုအရင်ကြီးတော့သူအလုံးမလုံးသေးဘူးကျွန်တော်ဒီဘက်ကကျွန်တော်ရဲ့ဒီတကားကိုလည်းကျွန်တော်တစ်ချက်မှောင်ထဲမှာတစ်ချက်ကျွန်တော်ပိတ်လိုက်မယ်ပေါ့နော်ပိတ်လိုက်မယ်ခဏလေးပါငောင်းမိတ်ဆွေတို့အဲ့တော့နည်းနည်းတော့မှောင်ပါအမှောင်ကတော့ကျွန်တော်မှာစက်တင်မှာဆင်ထားတယ်ကျွန်တော်ဒီကင်မရာတွေကထားပြီးတော့အလုပ်တွေထားလုပ်နေကြတယ်ဒီဘက်ကဟာကြီးကဟောဒီဘက်ကဟာကြီးက HIK ရဲ့ full color ကင်မရာတွေထားထားတော့သူကအညာဘက်ကျတော့အလုပ်တော့သူလည်း colorful ဆိုတော့ colorful နဲ့အတူသူလည်း white tint ပေါ့နော်သူလည်း white လဲဆိုရင်သူလည်းထားပြီးထုံးကုန်ပြီဆိုတော့ကျွန်တော်တို့ဒီဘက်မှာကျွန်တော်ကအရင်ဆုံးဘာထားထားလဲဆိုရင်ကျွန်တော်ကဒီမှာကျွန်တော်ဆော့ဆော့ဒီဘက်မှာစက်တင်မှာဘာထားထားလိုက်လဲမစ်စီကိုမြင်လိုက်တယ်မလား IR ကိုကျွန်တော်ကပိတ်ပြီးတော့whitening level ကိုကျွန်တော်ထားရတယ်ပေါ့နော် white light ကိုကျွန်တော်ထားရတယ် white light ကိုထားရတဲ့အတွက်ကြောင့် तू က absorb လုပ်တယ်ဘာလို့ absorb လုပ်လဲဆိုတော့သူ့မှာရှိတဲ့ IR ကဒီမှာရှိတဲ့ light တွေနဲ့အားလုံးကို तू အကုန် absorb လုပ်နေတယ်ကျွန်တော်ဒီမှာကွယ်ထားတယ်ဒီမှာကွယ်ထားရဒါအခုဒါကျွန်တော်ကင်မရာဂျာလေးမှာကျွန်တော်ကွယ်ထားအောင် तू absorb လုပ်နေတယ် तू အတင်း तू absorb လုပ်တယ် absorb လုပ်ထားတော့ lighting ရှိသမျှကို तू ဆွဲဆုပ်ထားတယ်ဆွဲဆုပ်နေတယ် lighting ရှိသမျှကို तू ဆွဲပြီးဆုပ်နေရဖြစ်တဲ့အတွက်ကြောင့် तू ကလုံးဝ color ဝင်နေတယ်နောက်ဆုံး तू color ဝင်နေတယ်ဘာလို့လဲဒါလုံးဝလည်းမမှောင်တော့ तू ကဘာမီးမှလည်း तू မထုံးလုံးဝမှောင်သွားတယ်ဆိုရင်တော့သူမီးထုံကောင်းထုံမှာပေါ့နော်။အော်ကျွန်တော်လုံးဝဟိုမှောင်ကြည့်ရအောင်ကျွန်တော်အုပ်ကြည့်တိုင်းမယ်။ဒီကင်မရာလေးကိုကျွန်တော်လက်နဲ့အုပ်ထားပြီးပြီနော်။လက်နဲ့အုပ်ထားလိုက်ပြီးဒါလုံးဝမှောင်သွားမယ်ဆိုတဲ့သဘောတရားလေးကိုကျွန်တော်တစ်ချက်တွားကြည့်အောင်လင်းလာ။အော်ဒါဆိုတော့သူကဒါလုံးဝသူမှောင်သွားတယ်ဆိုတဲ့အခါကျရင်တော့သူကတော့အဲ white thin level ဖြစ်တဲ့အတွက်ကြောင့် तू က white light ပေါ့နော်။ तू က white light ကို तू ကထုံးပေးတယ်။ဒါဆိုရင်ကျွန်တော်တို့ကသိရမှာကအချက်ကကျွန်တော်ခုနစတယ်မှာပါတဲ့အတိုင်းနှစ်ချက်ကဒါတော့အပြည့်ရှင်းသွားပြီ။highlight level ကိုကျွန်တော်တို့နားလည်သွားပြီတစ်ချက် highlight level ထုံးမယ်ဆိုရင် तू ကမီတာ20မှာရှိတဲ့ကျွန်တော်ကို color ဝင်လာမယ်ဒါတော့ထပ်ပြီးတော့ခုနဟာကို focus လုပ်ပြရအောင်เนาะမိတ်ဆွေတို့ကတစ်ခေါက်ကြည့်ပြီးရင် तू မေ့သွားလိမ့်မယ်ဆိုတော့ကျွန်တော် focus လုပ်ပြလိုက်တယ်မီတာ20မှာရှိတဲ့ရုပ်ကို तू က color ဝင်လာမယ်ပေါ့เนาะ color ဝင်လာမယ်ဒါတော့လုံးဝမှောင်သွားပြီပေါ့ okay အဲ့တော့ကျွန်တော်ကပြန်ပြီးတော့ကျွန်တော်ရဲ့ဒီ level ကိုကျွန်တော်ပြန်လာမယ်ဒီ level မှာပြန်လာမယ်ဒီ level ကိုကျွန်တော်ပြန်ဝင်လိုက်မယ်ပြန်ဝင်လိုက်မယ်ပြန်ဝင်လိုက်ပြီးတဲ့အခါကျရင်ကျွန်တော်တို့ကမိမန်ယူတဲ့ဥမာကျွန်တော်တို့ပြန်သွားမယ်မိမန်ယူတဲ့ကိုပြန်သွားပြီးတော့ကျွန်တော်တို့က light setting နဲ့ကိုပြန်ဝင်မယ် white light ကျွန်တော်ထားထားခဲ့မိတ်ဆွေ white light မှာကျွန်တော်ကဒါကို IR mode ဖြစ်ကျွန်တော်ပြန်ပြောင်းပလိုက်ပြီး IR mode ဖြစ်ကျွန်တော်ပြန်ပြောင်းလိုက်ပြီးဆိုတော့ကျွန်တော်ဒါကိုပြန်ပြီးတော့ save မှတ်လိုက်ပြီးပေါ့နော် save မှတ်လိုက်ပြီးဆိုတော့ကျွန်တော်မိတ်ဆွေအနေနဲ့ရလာမယ် result ကအဖြူမဲမဲရတယ်ဘာလို့အဖြူမဲမဲရလဲဆိုတော့ကျွန်တော်က absorb လုပ်ဖို့အတွက်ကို white light level ကိုထားလိုက်တဲ့အတွက်ကြောင့် तू က full color level ကိုသွားကြည့်နေတဲ့အတွက်ကြောင့် white light မှာကရှိသမျှ color တွေအားလုံးကို तू absorb လုပ်တယ်အခုက तू absorb လုပ်ဆက် तू မရှိတော့ဘူးမှောင်မဲတဲ့သူရောက်သွားတယ်ဆိုတော့ကျွန်တော်က IR mode က
သူပွင့်ဆုံးပွင့်ထွက်လာပြီဆိုတော့ကျွန်တော်တို့ဒီထဲမှာမီးလုံးကဘယ်နှလုံးတောင်ပါနေရလဲဆိုတော့မီးလုံးက3လုံးပါလာပြီမိတ်ဆွေအထက်မှာသူကအာရအတွက်ကိုမီးလုံး2လုံးတူပါလာတယ် white light အတွက်ကိုမီးလုံး3လုံးပါလာတယ်ဆိုတော့3လုံးတူပါလာခဲ့ပြီဆိုတော့ကျွန်တော်တို့ကဒါဆိုရင်အာရလည်းကျွန်တော်တို့တည်ပါပြီအဲ white light တူပါဆိုတော့ကျွန်တော်ဘယ်လိုပဲဆိုတော့ဘယ်လိုပဲမှောင်သွားပြီဆိုတော့လည်းတကွာသူကမှောင်သွားပြီဆိုတော့လည်းကျွန်တော်ကိုအဖြူမဲကိုမီတာ30အထိသူအာရဖြတ်ပြီးနေတယ်အခုဆိုလင်းထိန်ကြီးပဲဝန်းကျင်ကြီးကပဝန်းကျင်ကလင်းထိန်နေတဲ့အတွက်ကြောင့်သူအာရမီတာ30အထိကိုသူကအာရသူဖြတ်ပြီးမယ်ပေါ့နော်ဆိုတော့ဒီမှာနော်မိတ်ဆွေဒီမှာမိတ်မားနေရေနော်မိတ်ဆွေကိုသူကဒီဆက်ထားလေးသူကပြပေးထားရေပေါ့နော်အဲ့လိုမျိုးအမ်သူ့ရဲ့ကာလာအနေနဲ့သူကဘလူးမျိုးလဲဆိုတာကိုမိတ်ဆွေတို့ကိုသူကတေချာအောင်သူပြပေးအောင်ဒါဟိုဘက်ဆက်ပဲမှာဟိုဘက်ဆက်ပဲသူပြပေးထားရေကျွန်တော်ဘီဝမ်ဟိုဘက်ဆက်ပဲလေးပြပြပေးမယ်ပေါ့နော်အဲ့မှာရှိရေဟိုတူပိုစတာလေးမှာပါလေဆိုတော့သူကလောက်အထိလဲဆိုရင်အာ sorry မီတာ40မီတာ40သူရဲ့အာရမုတ်ကမီတာ40အထိရအောင်သူရဲ့အာရမုတ်ကရတယ်ပေါ့နော်မီတာ40အထိအောင်အာရမုတ်ကရတဲ့အတွက်ကျွန်တော်ကမီတာ40 43.72 ပေ120လောက်အထိရသူကအဖြူမဲနဲ့ကောင်းကောင်းကျွန်တော်ကို focus ပြတ်အောင်မြင်နေရတယ်ဒါမှမဟုတ်ဒါကျွန်တော်ရဲ့ Cctv ရဲ့အာရတွေအလုံးလုံးနေအောင်အကုန် run တန်းပြီးမြင်နေရပြီပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးလဲကျွန်တော်အရင်ပထမဦးဆုံးကျွန်တော်ရဲ့ showroom one မှာတော့လဲကျွန်တော်ဒီအာရနဲ့ပတ်သက်ပြီးကျွန်တော်မေးစွေ installer ညီငယ်ဒီအားလုံးကိုကျွန်တော်စိုင်အထိခေါ်ပြီးတော့တို့ကိုဒါ training ပေးခဲ့ဘူးတယ်ပေါ့နော်။ဘာလို့လဲဆိုတော့တို့တွေအကုန်လုံးသိရပါစေဆိုပြီးကျွန်တော်က sharing ပေးခဲ့ဘူးတယ်။ရခဲ့တဲ့ကလေးရခဲ့တယ်။ IR to IR ကိုဘယ်လိုဖြစ်တယ်လဲပေါ့နော်။ IR တစ်လုံးနဲ့တစ်လုံး CDV တစ်လုံးနဲ့တစ်လုံးကို IR ကတ်တယ်ဆိုရင်အဲ့ဒီ IR အလုတ်ကဘယ်လိုလုပ်တယ်လဲ။မနဲ့မိုးလင်းတဲ့လိုမျိုးကင်မရာမှာပြန်ပေါ်လာသလားဆိုတဲ့ဟာတစ်ခုကိုကျွန်တော်ပြခဲ့တယ်။နောက်ချက်ကဟိုမိုးလင်းနေတဲ့လိုခံစားချက်တစ်ခုကိုကျွန်တော်ဘယ်လိုမျိုးလုပ်မလဲဆိုတဲ့ IR to IR ဟို IR versus IR လို့ဟာမျိုးကိုကျွန်တော်ပြခဲ့တယ်ဒါတော့အထူးစမ်းလေးပေါ့နော်အဲ့လိုမျိုးလေးကျွန်တော်ပြခဲ့ပြတာတော့ရှိပါတယ်အော်ဒါတော့ဒီပိုင်းမှာဆိုတော့ okay ကျွန်တော်ဒါဆိုရင်ကျွန်တော်ဒီကင်မရာလေးက IR ဖြစ်တဲ့ကြောင့်ကျွန်တော်တို့ဒါညဘက်မှောင်မဲနေတဲ့အချိန်ပေါ့နော်အဲ့သူ့ရဲ့ဒီကင်မရာလေးကလည်းဒါဟိုဟိုအပြင်ဘက်တွေဘာညာလေးကိုကျွန်တော်တို့ဒါကြည့်ကြည့်ရအဲဒါဆိုဒါခုနမီးလင်းနေတဲ့ဟာလေးဒီပါလေးဆိုရင်ဒါကျွန်တော်တို့ဒါမြင်နေရတော့ပုံမှန် IR versus IR ပဲအဲ့ဒါလေးကတော့ဆိုတော့ကျွန်တော်ပြောလို့မျိုးအာအဒီမှာကျွန်တော်တို့ဒီအပြင်မှာမြင်နေရတဲ့ဟာနဲ့ဒီမှာမြင်နေရတဲ့ဟာနဲ့ဆိုရင်ဆိုလင်းထိန်အညာဆိုကြည့်ကျွန်တော်ကြည့်မြင်လင်းထိန်နေရပါကျွန်တော်တို့ဒီမှာကြည့်ရဆိုရင်ဒါဟိုကျွန်တော်ကင်မရာနဲ့လေးကောင်းလို့လေးကအပြင်ထိဖောက်မြင်နေရတာပေါ့နော်အဲနည်းနည်းကြွားလိုက်တာပေါ့အဲအဲ့လိုမျိုးလေးတော့ရှိပါတယ်အဲဆိုတော့ဒီဘက်မှာဆိုတော့သူကဒါတော့ကျွန်တော်ဟိုကျွန်တော်အကူအာသူလုံနေရပေါ့နော်သူအလုံးလုံနေတဲ့ဟာလေးကိုတော့ကျွန်တော်ဒီဘက်မှာလှမ်းပြီးတော့သူရိုက်ထားတယ်ဘာဒီမှာမိချောင်းရောင်လေးကတော့ဒီဘက်မှာနည်းနည်းလေးပဲရှိတယ်အပေါ်တစ်ဖက်ပဲမိချောင်းရောင်လေးရှိတယ်သူ IR ကိုသူမဆုံနိုင်ဘူးabsorb လုပ်နေတဲ့ခါကျတော့သူအာရပဲသူပွင့်နေတယ်။ဒါဆိုရင်ကျွန်တော်တို့ဆိုတာပြတဲ့သူ့စာထဲမှာပါတဲ့ jewel light ကိုကျွန်တော်တို့စမ်းကြည့်ဖို့တော့အချိန်တန်ပြီးနေတူတယ်။ဒါဆိုရင်ကျွန်တော်တို့ jewel light ကိုကျွန်တော်စမ်းကြည့်မယ်။ jewel light စမ်းခင်ကျွန်တော်ပထမချက်က white light ကျွန်တော်တစ်ခေါက်ပြပွားပြီးအာရမုတ်ပြပွားပြီးမမှားနဲ့နော်။အဲ့ဒါလေးကမှားတယ်။ဘာလို့မှားတယ်လဲဆိုရင်ကျွန်တော်ကလည်းမှားလိုက်တယ်။မှားလိုက်တယ်။အခုလာမှာ jewel light ကိုကျွန်တော်ဘာမှမပြောင်းလဲပဲကျွန်တော်ဒီတိုင်းထားထားခဲ့တယ်။အာမကျွန်တော်ထားခဲ့ရေနော်ကျွန်တော်ကိုယ်အင်လဲ white light ကိုကျွန်တော်အာယုံဝင်စားပြီးတော့ကျွန်တော်ကိုယ်အင်လဲဘာလို့ခက်လဲဆိုရင် white light ဘက်ကိုသွားပြီးကျွန်တော်အာယုံသွားဝင်စားခဲ့တယ်ဆိုတော့အခုကျွန်တော်ဒါပြန်ပြပြီးမယ် lighting setting ထဲမှာကျွန်တော်တို့က IR mode နဲ့ white light mode ဆိုပြီးကျွန်တော်နှစ်လိုင်းရှိရပါတော့ white light mode ဆိုရင်ကျွန်တော် white light ကချက်ချင်းသူကမှောင်လို့သူချက်ချင်းကိုသူလင်းလာခဲ့တယ်ဒါပေမဲ့ white light ကိုပေးထားခဲ့လို့မီးလင်းအောင်ဝင်လာခဲ့ရင်လေ white light ပဲသူပြောက်သွားတာပဲရှိရယ်သူ့ရဲ့ jewel setting ကိုသူအလုံးမလုပ်ဘူးဆိုတော့ IR ကိုပဲကျွန်တော်တို့ကလုတ်ထားမှသူက IR ဝတ်ချူ white light ကိုနှစ်မျိုးလုံးသူလုံးမဲ့ jewel setting သူတူလာလိမ့်မယ်ဒါကိုကျွန်တော်တို့အခုပြပါမယ်ဆိုတော့ကျွန်တော်တို့ကကျွန်တော်တို့ဒီမှာထားတဲ့ lighting mode မှာ white light ကိုကျွန်တော်ပြန်ပြီးတော့IR mode ဖြစ်ကျွန်တော်ပြန်ပြောင်းလိုက်မယ်မမှားနဲ့တော့ဒါလေးကအဓိကပဲကျွန်တော်ဗီဒီယိုကိုလည်းမှားမယ်ဆိုရင်ထပ်ခါတစ်ခါပြန်ကြည့်ပါဆိုတော့ okay ကျွန်တော်တို့ဒါ IR mode ဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီနေရာမှာ IR mode ကိုထားပြီးတော့အဖြူမဲနဲ့ကျွန်တော်ထားပြီးလိုက်ပြီဆိုတော့အဲ့မှာကျွန်တော်တို့ကဒီ level ကိုကျွန်တော်တို့ပြန်သွားမယ်ဒါ camera playback ဆိုတော့ကျွန်တော်တို့ဒါ file ဒါရဲ့မလို့အပ်သေးဘူးမလို့အပ်သေးဘူး camera လေးကိုကျွန်တော်တို့ဝင်လိုက်မယ်ဒါမှကျွန်တော်တို့ကြည့်လိုက်မယ် display မှာ okay အားပါညာဒါအဆင်ပြေတဲ့ camera parameterဒါလေအားလုံးကဘာမှလုံးဆရာမလို့အားလုံးအဆင်ပြေရပါတော့ဒါဒီလည်းဘာမှလုံးဆရာမလို့အားလုံးအဆင်ပြေတယ်အဲ့တော့အဓိကကျွန်တော်ခြိုက်လာတာကတော့ဒီမှာတော်တော်လေးကိုသူကအဲဒီ M series ကတော်တော်လေးအဆင်ပြေလာတာကိုသဘောကျတယ်ဘာလို့အမြဲတမ်းကျွန်တော်တို့ customer ကလည်းအမြဲတမ်းသူမေးနေရတော့တတ်တာတဲ့
ပစ္စည်းကိုပဲသူတို့ကလည်းအမြဲတမ်းမေးနေတာ installer တွေကလည်းပြတဲ့အခါကျရင်တတတာလေးဟာတွေပဲပြတဲ့အခါကျတော့ technically မှာသူတို့ကောင်းကောင်းကျွန်တော်တို့ mixer customer တွေကမရကြဘူးပေါ့နော်ဆိုတော့ technically ကောင်းကောင်းလိုချင်နေဆိုရင်တော့ကျွန်တော်တို့က mixer က custom ဟို installer တွေ dealer တွေကိုလည်းသူတို့မေးပါကျွန်တော်တို့တော့ရှင်းပြပြီးတယ်အမြဲတမ်းဘာကိုသုံးမှဘာကိုသုံးမှဘယ်လို model number ကိုသုံးမှဘယ်လိုဟာကိုသုံးမှအဆင်ပြေတယ် four channel number model က305မျိုးရှိရယ် H channel number model 305မျိုးရှိပါတယ် mixer တို့ကအပကိစ္စတီကိုကြည့်ပြီးတော့အာဒီ model နဲ့ဓာတ်တွေ once တွေများနေရဆိုရင်တော့လည်းမရအောင်ပြန်ဘူးပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်တို့ကရွေးချယ်နေတာလေးရလဲအများကြီးရှိတယ်ဆိုတော့တေချာလေးရွေးချယ်တတ်မှလဲကိုလိုချင်တဲ့ဟာကိုလည်းရမှာပေါ့နော်အဲ့လိုမျိုးပါဆိုတော့ကျွန်တော်တို့ကဒီနေရာပေါ့နော် setting ကိုကျွန်တော်သွားလိုက်ပြီပေါ့နော်သွားပြီးပြီဆိုမှကျွန်တော်တို့က user ရှိတဲ့ network ရှိတဲ့ event ရှိတယ်ပေါ့နော် event မှာ normal event နဲ့ smart event ရှိတယ် smart event တော့တကယ်တော့မလိုဘူး smart event တကယ်တော့မလိုဘူး normal event ကိုသွားလိုက်မယ်ကျွန်တော်တို့ကဒီမှာကျွန်တော်ဗာပြီဆို motion detection ရှိမယ် video temperature ရှိမယ် video loss ရှိမယ်အလိုင်းအင်ဖော်ရှင်မန့်အက်စ်ပရက်ရှင်ရှိမယ်အက်စ်ပရက်ရှင်မှာကျွန်တော်တို့ကဒါကို all ကိုထားလိုက်မယ်ဒါကြီးကျွန်တော်ဘာမှဟိုမှဖြစ်တော့ဘူးအဲတခုဟို audio error ဘာညာရောက်လိုက်ရှိပြီဆိုတော့ကျွန်တော်ကအလိုင်းဒီမှာတော့ကျွန်တော်ဆက်တယ်မှာ headers မရှိဘူး headers မရှိဘူးသူက headers မရှိဘူးဘာလို့ဒါမှမဟုတ်လဲတခု error ကိုက်တယ်ဘာညာဆိုပြီးကျွန်တော်တို့ပြောမယ်ဒါဆိုကျွန်တော်ကအဲချုပ် customer ဆိုရင်တို့ကဘာမှဟိုမပေးထားခဲ့တဲ့သူကအတန်းလုံးဝတိတ်နေမယ်ဘာမှအတန်းထွက်မှာမဟုတ်ဘူး headers ပြတယ်အတန်းမထွက်ဘူးဘာမှမထွက်ဘူးအတန်းအလန်းမပေးဘူးတကယ်တော့အလန်းပေးနေတာကနားတော့ညီးတယ်ကိုပစ်ဆက်ဘာ error ကိုက်လဲဆိုတာကိုသူအချက်ပြနေတယ်ဒါတော့တစ်ချက်ပါโอเคအဲ့တော့ကျွန်တော်ကဒီ motion detection system ကိုကျွန်တော်ပြန်ပြီးတွားအောင်ဆိုတော့အဓိကကျွန်တော်မမေ့ရမှာက tick enable ဒါကကျွန်တော်ရွေးချယ်မဲ့ camera 1 2 3 4မှာဆိုရင်ကျွန်တော် camera number 1ကိုကျွန်တော်ရွေးထားတယ် enable ကိုမမေ့ပါနဲ့ပြီးွားရင် apply တစ်ခေါက်ပြန်ပါပြီးွားရင်ကျွန်တော်တို့က linkage action ကိုတွားမယ်ဒါတော့ normal linkage action တော့ full screen လောက်ချင်လား audible အတန်နေပေးချင်လား capture upload capture လောက်လိုက်ပြီးတော့ကျွန်တော်ကဒီပုံကိုလှမ်းပြီးပို့ချင်တာဒါရောသတ်တပိုင်းပါပေါ့နော်ကျွန်တော်က trigger အလန်းအောက်ပေါ်မှာ cam 1ကို light အလင်းရောင်ကျွန်တော်တို့ကပေးလိုက်ရင်ပေါ့နော်ကျွန်တော် apply ပေးထားမယ်ဒါနဲ့ကျွန်တော်တို့ပြီးွားလာဆိုဒါကတော့ original မှာတော့သူဒါနဲ့ပြီးပြီဆိုပြီးသူကပြထားတယ်ဒါမှတကယ်တော့အဲ့မပွင့်ပါဘူးအပွင့်ဘူးလုံးဝအပွင့်ဘူးသူ့ရဲ့ original မှာတော့ video မှာရောသူ့ရဲ့ original မှာရောနိုင်ငံခြားမှာပြထားတဲ့ video setting မှာရောဒါပြီးပြီတဲ့ဒါပဲတဲ့ဒါပဲဆိုရင်တော့ software ဟာကြီးကပွင့်သွားပြီတကယ်တော့မပွင့်ဘူးမပွင့်ဘူးဘာလို့ဆိုတော့သူ့မှာဒီမှာ area မှာသူကဘာမှမပေးထားဘူးသူက draw လေးပေးထားမယ်ဒါကျွန်တော်ရဲ့ဒီနေရာလေးပေါ့နော်ဒီနေရာလေးကိုကျွန်တော်တို့က draw လေးချက်ဆွဲပြီးလိုက်မယ်ဒီဘောင်လေးကိုဝင်လာတဲ့ကောင်ဒီဘောင်လေးငါ channel ကိုဝင်လာတဲ့တခိုးတော့ငါပြင်လိုက်မယ်ငါ channel ကိုဝင်လာတဲ့တခိုးတော့ငါပြင်လိုက်မယ် okay apply နဲ့ပြင်မယ်ဒီဘောင်လေးဝင်လာတဲ့တခိုးတော့ကျွန်တော်ပြင်ပြီဘာမှမလဲတခိုးကတော့ဒီဘောင်လေးမှာဝင်လာခဲ့မှာဆိုတော့ကျွန်တော်ကိုယ်ချက်ချောင်းလေးကျွန်တော်တို့သွားအောင်ကိုချက်ချောင်းလေးကျွန်တော်တို့သွားလိုက်မယ်ဆိုရင်တော့ကျွန်တော်ရဲ့ဟာကိုကြည့်လိုက်မယ်ဟဲ့ဩဒါအဖေကရှင်းရှင်းနဲ့လင်းမယ်ကျွန်တော်ဒီကွင်းလေးကိုဝင်တာနဲ့ကျွန်တော်ကဒီကွင်းလေးကိုဝင်တာဆိုတော့နဲ့ဟာတခွားဟာတခွားဟာငေါ့ဆိုင်ပြီးထွက်လိုက်တယ်တမောင်မဲကြီးရဲ့ခိုင်းတဲ့သူဘာမှမမြင်ဘူးဟာငေါ့ဆိုင်ပြီးထွက်လိုက်ပြီဟာ okay ငါပြန်လက်မှာပဲဒါဆိုတော့ကျွန်တော်တို့ဒါပြန်လက်ပြီ something ဒါကျွန်တော်က human detection နဲ့ကျွန်တော်ပေးထားတယ်ပေါ့နော် motion alert မှာသွားပြီးတော့ video ကိုသွားပြီးတော့ကျွန်တော် draw သွားလုပ်ပေးထားမှဒီကောင်ကအဆင်ပြေမှာ normal ဆိုရင်လုံးဝအဲ့ဒီဥရောပြန်ချလိုက်ပြီပေါ့နော် human ရှိတဲ့ vehicle ရှိတဲ့ target detection မှာကားပဲလာလား human ပဲလာလားသူက target detection မှာကျွန်တော်တပေးထားရ sensitivity ကိုကျွန်တော် 100 တပေးထားရတယ်အဲ့ဒါဆိုရင်တော့ okay ပါပြီဒါဆိုတော့ကျွန်တော်တို့လုပ်ရှင်တဲ့အပိုင်းကိုကျွန်တော်တို့က okay ပါပြီ smart event မလိုဘူးနော်ဒါတခြားကျွန်တော်ပြောရဲ smart event မလိုဘူးဒါပေမဲ့ draw area ကိုဆွဲဖို့ဆွဲပေးရမယ် linkage အနေနဲ့ draw area ကိုဆွဲပေးမှသူဒီ jewel setting ကိုအလုပ်လုပ်မယ် draw area ကိုမဆွဲပေးဘူးဆိုရင် jewel setting အလုပ်မလုပ်ဘူးဒါကြောင့်တခြားစဉ်းစားထားရွှင်ပြတာကျွန်တော်ဆိုတာ2နိုင်လောက်ကြာသွားတယ်ဟာ6 6 click နေနေအိုးအဖြစ်က reset ကမထွက်ဘူးနော်ခွဲကျွန်တော်မပြန်သေးဘူးကျွန်တော်ဆို9နိုင်10နိုင်10နိုင်ခွဲတယ်ဒါကြီးကျွန်တော်ရိုက်ပြခြင်းလှုပ်လှုပ်ပြခြင်းတို့တမန်းခံပြီးတကယ်ကျွန်တော်လှုပ်ပြပြီးတာစဉ်းစားတကယ်ထားပြီးကျွန်တော်ပြပြရပါဘောနော်ဆိုတော့ဒါလေးပါပဲဆိုတော့ဟိုဒါကျွန်တော်တို့တခိုးကကျွန်တော်တို့ဒီနေရာကိုကတ်လာခဲ့ပြီတခိုးကဒီခွင်ထဲကိုဝင်လာပြီဆိုတဲ့ရတော့ဒါတော့ဒီလိုမျိုးကျွန်တော်တို့ကတော့မီးရတော့ဒီလိုမျိုးလင်းသွားတယ်ဒါကျွန်တော်အဝေးကလှမ်းပြီးရိုက်ပြလိုက်တာအဝေးကလှမ်းပြီးရိုက်ပြလိုက်တာဒီလိုမျိုးလေးတွေကျွန်တော်တို့ပေါ်လာမယ်ဒီလိုမျိုးလေးတွေမြင်လာမယ်အဲ့လိုမျိုးလေးတွေပါဘာဖြစ်ဟိုအရန်မိုက်တယ်အရန်မိုက်တယ်ကျွန်တော်ဒီလိုမျိုးပဲ HIG မှာလည်းရှိတယ်ဒါဝါမှာလည်းရှိတယ်အာ TIO0 လို့ဒါဝါ TIO0 လို့ကင်မရာမျိုးတွေဆိုလည်းဒီလိုမျိုးတွေကျွန်တော်အများကြီးဆက်မြတ်ပေးထားတယ်အကျွန်တော်ရဲ့ mystery နီးပညာနဲ့ပတ်သက်လာတယ် mystery ကို CCTV နဲ့ပတ်သက်လာရဆိုရင်ကျွန်တော်တို့ရွှေလဝန်းကိုမမေ့ပါနဲ့ရွှေလဝန်း CCTV တချို့လည်းဟိုနာမည်တူအာနာမည်စင်တူလေးတွေရှိကြပါတယ်ကျွန်တော်တို့ရွှေလဝန်းနဲ့လည်းနာမည်စင်တူ mystery နဲ့လည်းတူမှားကုန်ကြတယ်ဖုန်းလက္ခဏာတော့မှားပြီးဝင်ကြရပေါ့နော်တကယ်တော့ကျွန်တော်တို့ကရွှေလဝန်းပါအာဟုတ်ကဲ့ပါကျွန်တော်တို့ကနာမည်မမှားပါဘူးလောက်ဝန်းလေးပါကျွန်တော်တို့ကရွှေလောင်းကျွန်တော်မီလေးပြန်ဖွင့်လိုက်တော့မယ်ဆိုတော့
အာကျွန်တော်တို့မိတ်ဆွေရာဒီမှာဆိုရင်ဒါ white light level လေးနဲ့ကျွန်တော်တို့ဒါတွားနေပေါ့နော်ဒါဆိုဒါကျွန်တော် detection အမှန်အောင်တွားနေတာဖြစ်တဲ့အတွက်ကြောင့်အာကျွန်တော်တို့မိတ်ဆွေရာလည်းဟိုလုံးဝကိုโอเคว่าอยู่ป่ะเนาะลงอ่ะโอเคว่าอยู่ป่ะสรุปตัวอ่ะตัวเนี่ย detection นี้โหเราเจอรู้ด่าไม่ผิดไม่หนีดี draw level นี้โหเราไปอ่ะแล้วฉะนั้นตัวหว่าไล่ level โหตัวเปลี่ยนซินว่าพี่อคันอ่ะเปลี่ยนลิ้นน่ะพี่สมมุติตัว color ทวินมีเอ้ fusion ตัว color ทวินได้โอเค color ทวินไม่ใช่หรอเว้ยมา color ทวินได้เอ้ color ทวินแล้วคุณน่ะมีโหตัวชะไปเลยชะไปเลยพี่สมมุติตัวเลยแล้วเรามีทุ้งพี่ก็เว้ยเราก็เลยหนีจี้อ่ะอ๋อครับไออาร์เนี่ยอลุกอ่ะอะล่ะสรุปมีเนี่ยมาดูอลิ้นอย่างฉันมีนี่ยังลิ้นถิ่นนี่เลยส่วนเนาะดูแลดีอลันมันก็တော့ดูอลุไม่หลบฮู้อาจารย์หมอดูอ่ะ2ไลน์ดูอ่ะปะหาเลยตู้เนี่ยป่มโหจนเตชาปะเลยเนาะตู้เนี่ยป่มมาดูอ่ะ2ไลน์เตชาปะหาเลยเราจะปะมั้ยหมองเม้นี่เนี่ยเฉยมามีอลิ้นอย่างชื่อเนี่ยใช่มั้ยไม่อยากหมองเม้นี่เนี่ยเฉยมาลามั้ยไออาร์ไลท์เนี่ยหัวไลท์เนี่ยป้องเนี่ยแหละก็บอกหาเลยဒီမှာအိုင်ယာနဲ့ဆိုရင်ねဖြူမဲပဲရမယ်တဲ့ဟွာလိုက်မှာဆိုရင်ねကာလာရမယ်တဲ့စမက်လိုက်မှာဆိုရင်ねတချမ်းဖြူတချမ်းလင်းမယ်ဆိုလို့ကျင်တာ IR နဲ့မီးမှောင်နေတဲ့အချိန်မှာကျွန်တော်မင်းရဲ့စမက်လိုက်ကအလုံးလုံးမယ်ဂျူဝဲလိုက်ကအလုံးလုံးမယ်လို့ပြောချင်တာဖြစ်တော့မီးလေးတွေရယ်ဆိုရင်တော့ဂျူဝဲလိုက်ကအလုံးမလုံးပါဘူးဒါမိတ်ဆွေတို့ဒါသိအောင်မိတ်ဆွေတို့ပြောပြရပါတော့ကျွန်တော်ရဲ့ motion နဲ့စမက်ကတော့ headset မှာတော့ဝင်နေလိမ့်မယ်ဘာလို့ကျွန်တော်က human ကိုပေးထားခဲ့တယ်သူရဲ့ smart motion အနေနဲ့ human ကိုပေးထားခဲ့တယ်နောက်ပိုင်းကဒါတွေကတော့ smart event ကတော့တော်ဒါသူမပေးသေးဘူးပြအဲ့တော့ဒါဟားရပါတော့ please and check ပါကြောင့်ရောက်ပါစေကျွန်တော်တို့ဒီနေရာမှာ target date မှာကျွန်တော်ဒါပေးထားခဲ့ပြီးပွားပြီဆိုတော့ကျွန်တော်တို့ဒါ playback viewing playback ပြန်ကြည့်ရလို့ real time ပြန်ကြည့်တဲ့အခါကျရင်ချက်ချင်းဒါတွေကိုပြန်ကြည့်လို့ရတယ်ပေါ့နော်ဒါတော့ကျွန်တော် hardisk မထည့်ထားလို့ပါ hardisk ထည့်ထားရဆိုတော့အဆင်ပြေတယ် audio လည်းကြားရတယ်ကျွန်တော်အတန်ကိုလည်းကြည့်လင်ကြရတယ်ဒါTV နဲ့ကတ်နေတယ်ဆိုရင်တော့ကျွန်တော်ရဲ့ twin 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 ဆိုတဲ့အတန်ကြီးမတူမကြားပဲနဲ့ smooth ဖြစ်အောင်တူကြရတယ်ဒါတော့ကျွန်တော်အတန်နှစ်ခါဖြစ်တော့အကိုးထက်တာပဲရှိတယ် TV နဲ့ကတ်နေရတော့ twin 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 ဆိုအဲ့ဒီအတန်မျိုးတွေမကြားရဘူးဒါဟာပထမအချက်ကကျွန်တော်တို့ဘေးရင် mic ပါတော့လေဟာထဲမှာဒါတကယ်ကောင်းတဲ့ကင်မရာတစ်ခုဖြစ်လာပြီဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့ဒါပြောလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဒီဟာလေးပါပဲအဲ့ဆိုတော့ကျွန်တော်တို့ကျွန်တော်နေမောပါပြီမောပါဆိုတော့မိတ်ဆွေတို့လည်းဒါပညာလေးရပါပါပြီအကလို့အရန်တိအရန်တတ်တဲ့ကျွန်တော်တို့ညီကိုမိတ်ဆွေတွေရှိရဆိုတော့ကျွန်တော်ခွင့်လွှတ်ပါအမားပါရဆိုတော့ကျွန်တော်ခွင့်လွှတ်ပါကျွန်တော်တို့တိရလေးကျွန်တော် share ပေးလိုက်တာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်နာမည်ကတော့ကိုလူမြောင်မို့ခေါ်ပါတယ်ရွှေလောင်ရဲ့ MD ပါအမြဲတမ်းကျွန်တော်ဝါနာပါတဲ့အတွက်အမြဲတမ်းကိုဟာကိုပဲကိုထုတ်ပေးပါတယ်အော်ရုပ်နေနဲ့မချော်တော့ခွင့်လွှတ်ပြီးကြည့်ပေးကြပါကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်တို့ကရွှေလောင်ကုမ္ပဏီပါရွှေလောင်လိုဂိုလေးပါရွှေလာဝန်မှာကျွန်တော်ဒီမှာ SLW ရွှေလာဝန်တစ်စိတ်ကိုမှတ်ထားခြင်းအပြင်ကျွန်တော်တို့ CCTV ကင်မရာလေးဒီမှာဆိုရင်လည်း Hikvision DVR ကျွန်တော်တို့ဒီ safeguard ထဲမှာဆိုရင် electro gate safeguard တွေနောက်ပြီးတော့ကျွန်တော်တို့ rigery အော်ကျွန်တော်တို့ DVR reader အများကြီးစောင့်ကြောင်ရှိပါတယ် DVR ပေါ့နော် DVR ဆိုတော့ DVR OCU ပေါ့ကျွန်တော်မှာရှိတယ် DVR တို့နောက်ပြီးတော့ sand ပေါ့နော်ကျွန်တော်တို့ဒါလူတိုင်းကြိုက်ပြီးလူတိုင်းအရန်သုံးနေကြတယ် sand drying box ပေါ့နော် sand drying box ဆိုကျွန်တော်တို့ဒီအခြားသောဒီပညာရှင်ပစ္စည်းတွေအခြားသောပစ္စည်းတွေအားလုံးစုံလင်အောင်ကျွန်တော်တို့ရှိမှာလက်လီလက်ကားဝယ်လို့ရပါတယ်မိတ်ဆွေတို့ CTV ဝယ်ခြင်းနဲ့ဆိုရင်network ပစ္စည်းတွေဝယ်ခြင်းနဲ့ဆိုရင်ဒီပညာရေးသိခြင်းနဲ့ဆိုရင်လည်းကျွန်တော်တို့ရှိမှာစုံလင်အောင်ဝယ်လို့ရပါတယ် SAN HDMI SAN patchcode key ပဲကျွန်တော်တို့အစုံနောက်ပိုင်းကျွန်တော်ဆက်ပြီးတော့ uni julie တွေဆက်ပြီးကျွန်တော်ပြပေးလိုက်မယ်နော်ကျွန်တော်မိတ်ဆွေတွေအသက်ဆန်တွေအများကြီးကြည့်ရတာပေါ့နော်ကျွန်တော်ရှိမှာတော့ပစ္စည်းကတော့စုံလင်အောင်လည်းရှိရဲမိတ်ဆွေတို့လက်လီရောလက်ကားရောစိတ်ကမ်းတာမှလည်းတစ်ဆိုင်ရှိရဲကျောင်းမှလည်းတစ်ဆိုင်ရှိရဲပစ္စည်းကတော့မြင်နေတိုင်းပဲမိတ်ဆွေကျွန်တော်ထားတာလည်းမရှိတော့ဘူးမရှိတော့ကိုတော့မှလည်းနှစ်ကိုတော့ပြည့်နေပြီဒီမှာလည်းဒါ reject လေးပဲတော့ထပ်ထားတာဒါ reject လေးပဲရအောင်လို့ကျွန်တော်ချွားရည်တာပါ reject လေးကျွန်တော်ဒီမှာထပ်ထားသေးတယ်တော့စားထားတဲ့နေရာကြီးတော့ထောင်းနိုင်မပြည့်ချက်နေဖြစ်တဲ့ကြောင့်မိတ်ဆွေတို့ကျွန်တော်တို့ရှိလာမယ်ဆိုရင်ရွှေလာဝန်အမှတ်30မနောက်ကိုလည်းကြောက်မြောင်းလည်းလာလို့ရတယ်လို့မျိုးအမှတ်နော်ခွန်စိတ်ကမ်းတာနဲ့ကျွန်တော်တို့လာလို့ရပါတယ်ခင်ဗျာတော့မမေ့အောင်ရွှေလာဝန် CCTV ပါခင်ဗျာကျေးဇူးတင်ပါတယ်မိတ်ဆွေများခင်ဗျာ